ဒီတစ်ခေါက်တော့ Windows Activate လုပ်ပုံလုပ်နည်းလေးကိုပြပြမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ဒီကွန်ပျူတာက Activate ဖြစ်ပြီးပြီလားမဖြစ်သေးဘူးလားဆိုတာကိုအရင်စစ်ကြည့်ရမှာဖြစ်ပါတယ် This PC ကို right click property ပါ Windows is not activated ဒီ Windows က activate မဖြစ်သေးပါဘူးဒါဆိုရင်ကျွန်တော်တို့က activate လုပ်ရမှာပါခုကျွန်တော်တို့က the private video ကိုဝင်လိုက်ပါမယ်ပြီးတော့ Windows 10 activator ဆိုပြီးရိုက်ပြီးတော့ private set ဆိုပြီးတော့ရှာလိုက်ပါမယ်ဟုတ်ပါပြီဒီမှာ Windows 10ကို Office တော့ကို activate လုပ်ဖို့အတွက် activator လေးပါဒီမှာ download ဆွဲလို့ရပါတယ်เนาะအောက်ဆုံးလောက်ကမှာကတော့ကျွန်တော်တို့ Windows Security တွေကနေပြီးတော့ Windows Defender ကိုပိတ်ပေးရပါမယ် Firewall and Network Protection ကိုဝင်လိုက်ပါအကုန်လုံးပိတ်ပေးပါမယ်Firewall ပိတ်ပြီးသွားပြီဆိုရင်တော့ Fire and Threat Protection နဲ့ဝင်လိုက်ပါ Fire and Threat Protection Setting နဲ့ Manage Setting နဲ့ဝင်မယ် Real Time ကိုအကုန်လုံးပိတ်ပေးလိုက်ပါဒါပြီဆိုရင်တော့ကျွန်တော်တို့စလို့ရပါပြီ download ဆွဲထားတဲ့ folder လေးဝင်လိုက်ပါ raw file နဲ့လာတဲ့အတွက်ကြောင့် right click ပေးလိုက်ပါကျွန်တော်က7zip ဖြစ်တဲ့အတွက်ကြောင့်7zip ကိုရွေးပြီးတော့ extract ရှိရဆိုရပါပြီမှာ server file ရှိပါတယ် select ပေးမယ် run admin next ပါအစပေးရပါမယ်ခဏစောက်လိုက်ပါသူ့ပိတ်သွားပါလိမ့်မယ်ပိတ်သွားရင်တော့ activate ပြီးပါပြီတကယ်ပြီးကိုသိရအောင်ကျွန်တော်တို့ this PC မှာ right click property လေးကိုနှိပ်ကြည့်လိုက်မယ် Windows 8 activated Windows activate ပြီးသွားပါပြီ